ไปเลยสิเห็นมั้ยจิมาลาบีน้องนี่ล่ะล่ะหิงอ้าหมอบ่อูยาตะเก็บไม่ติดอยู่ไม่มีดาบ่าสิไม่ทู้บ่าเนาะจีนอกก็มาตีตะเดียวลงโคเลตะเดียวจนนำเมจีนี่เด้อจีตะนากูพยาบวนกูสิไม่ติดอย่างสิฮะเบยยัดตาเลยหิงจ้อตาโคเลไล่ไปเลยสิไล่ไปเนาะอืมมะหุบ่าอูยาโหจนอกก็ดีพยาตาหมอบ่าอูโหดีกูตะข้อมมาไม่อยากพูบ่าอูยามันเนเลกูหยอกตรงเมชื่ออุเดียกูหยอกเลยหิงดีกูหยอกล่ะดาบ่าอืมแม่จีนอกอะเรหลูแลสิได้ดาเบย
ေကြတာမေတော်နန်းနန်းကိုရှင်။ဟုတ်ပြီးတော့ရှင်ကျမကိုအမလေးအမလေးလို့မခေါ်နဲ့နော်။ကျမနာမည်မတ်စပယ်တဲ့သိစိတ်မဆုပါနဲ့မလေးဟာပြန်ပြီဟိုမတ်စပယ်ရာဟိုအဲ့ဒီနန်းနန်းမှာဘာရှိတယ်လဲခင်ဗျာဟောအဲ့ဒီနန်းနန်းမှာဖီးယားဒီပွဲဒီလမ်းဒီနန်းနန်းဒီနက်ခန်းဒီနက်ကနာဒီနဲ့အိုးပျော်ဖို့သိတ်ကောင်းတာပဲရှင်ဟောခုမှကြည့်ပါလားဟုတ်ကဲ့ယရနာကူချောင်းထဲမှာလူတွေနောက်ပြောင်းမိနေကြတာရှင်မတွေ့ဘူးလားဟင်ကိုလူချောင်းရဲ့ဟာကျွန်တော်နာမည်ကိုလူချောင်းမဟုတ်ပါဘူးကိုထွေးပါဗျာဟောနောက်ပြီးတော့အဲ့ဒီဘက်ကိုကျွန်တော်လည်းတွားလိုက်ခြင်းနဲ့ဗျာ။အော်တွားခြင်းသူများတွေလို့နှေးသီးပြီးတွားပေါ့ရှင်။ဟာလေရှင်ကရေကူးပြီးတွားခြင်းလေးလို့လား။ဟုတ်ပါဘူးခင်ဗျာ။ကျွန်တော်လေးနဲ့တွားမှာပါ။ကဲရှင်သဘောအတိုင်းကြွတော်မူ။ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်ကဘာလုပ်တာလဲ။ဘာကြောင့်ကျမနေပေါ်ကိုတက်ပြီးထိုင်နေရတာလဲ။ဗျာ။ဒါမတ်စပယ်လီလာဟုတ်တယ်ဒါဆိုတော်ပဲခင်ဗျာကျွန်တော်လည်းလိုက်ပို့ပါလားဟင်ဟိုဒုက္ခပါပဲဘလို့လူနဲ့လာပြီးတွေ့နေရပါလိမ့်ဒီမှာရှင်ပြောပါကျမလေကအနှားလေမဟုတ်ဘူးကိစ္စရှိလို့ကားစိတ်ကိုလာတာဟောခက်တာပဲဗျာဒီတွေကလည်းလူတွေနဲ့ပြည့်နေတယ်မို့လားဘယ်ဘူးသွားမှမသိလို့ကျွန်တော်ပြောတာပါကဲပါရှင်သိပြီးတော့ညီးမနေပါနဲ့ရှင်ကိုနိဗ္ဗာန်ကြလို့အဖြစ်ကျမမိစပယ်ကားပဲလီလော်ပြီးရောက်ပို့ပေးပါမယ်တဲ့။အိုးမတ်စပယ်ကလီလော်တက်လူလား။ဟာလေရှင်ကမိန်းကလေးလီလော်တယ်ဆိုပြီးမတီးဝန်လို့လားဟင်။ဟောဒီယရနာကချောင်းထဲကကျမလီနဲ့အမြဲတွားနေတာရှင်။မတီးဝန်ရင်လည်းနေခဲ့လေ။ကျမတွားတော့မယ်။မတီးဝန်လည်းပြီးရမှာပဲခင်ဗျ။ဟိုကျွန်တော်ကတွားချင်နေတာကိုဗျ။ကဲကဲစကားများမနေနဲ့လီကိုကောင်းကောင်းစီးနော်။โอ้ยเอาหน่อยว่าอะไรล่ะนี่กัวไม่เล่นไม่กินเลยไม่กินโอ้ยโอ้ยเฮ้เฮ้เป็นอะไรกันนี่เป็นอะไรกันนี่ยีเรตกกุมีเฮ้ยีเรตกกุมีเฮ้อะเย้ลงไปเปล่าไม่ได้ซ้ํามาเนี่ยเอ้ก่อชาเนี่ยกูนี่ซ้ํามาตะเกเด้มาเป้โหนี่ไม่ชิบูล่ะโหนี่ก็ชิบมาโอ้โหเต็มจริงๆกันแล้วเนี่ยอะมะเล่ตะเปียวเย็นตะกงนี้ตะเปียวไม่ถึงตะกงนี้ตะเปียวค่ะเป็นกงนี้ลุกจ๋องจ๋องลุกจ๋องแค่ก็มาบาดนี้ก็งูนี่ฮะตีลงมาพ่อๆพูดเลยโจจ๊ะไม่รู้ไม่งูนี่โอ้มาแล้วมาแล้วตะเปียวตะเปียว
ပြားနေလားသူပြားကိုလာပြီးရေလဲလာပက်တယ်ဟိုမှာပဲဟိုမှာပဲဟဲ့ဘဲနာလေးသိချင်းတော့လေဟမ်မကိုင်းနဲ့နော်ဆက်လေးမလိုက်မယ်ဆက်လေးမလိုက်ပါဘူးဟုတ်ပါပါဘူးပါပြီပါမလေးတော့ကြောက်ပါလေတော့သူပြားသူပြားနေလားသူပြားကတံမုံးဖြစ်သွားပြီဟဲ့ဟိုခုမှလေလေးနဲ့သွားပြီလေလေးနဲ့သွားပြီရှင်ကြောက်နေလို့လားဒီပွဲတော့ဟာပြို့ဖို့ကောင်းနေဒီလိုနောက်ကျပြောင်းရရင်လည်းသိမစိုးရဘူးရှင်ဟောကျွန်တော်တော့အထွေကြုံမရှိလို့မသိဘူးဗျာတကယ်တော့အဝင်းကျင်ဟာကျွန်တော်အတွက်အထူးဆန်းကြီးပဲရှင်ကိုကြည့်ရတာလူတစ်မျိုးပဲဟုတ်ကဲ့ရှင်ပွဲတော်ကိုလာတာအဖို့မပါဘူးလားရှင်မပါပါဘူးရှင်နဲ့တယောက်တည်းပါခင်ဗျာအဖို့မပါရင်တော့ပြိုစရာသိမကောင်းဘူးရှင်နောက်တစ်ခေါက်လာရင်ခေါ်လေးပါလေခေါ်ခဲ့နော်ကြားလားဟောကျွန်တော်စိတ်ကိုကျွန်တော်ပြောအောင်ဘယ်လို့မှဖန်တီးမပေးနိုင်ပါဘူးခင်ဗျာ။ဒါကြောင့်လေကျွန်တော်ဟာကျွန်တော်လွတ်လပ်မှုရနေတာပါ။အော်ရှင်ကအားငွယ်တဲ့မိန်းမသားဆိုတော့ရှင်မှာအချုပ်ချယ်တွေရှိမှာပေါ့လေဟုတ်လား။အေးဗျာမဇ္ဇပဲထင်ရင်လို့ထင်ပါဟိုကျွန်တော်အကြောင်းကျွန်တော်ပဲသိပါတယ်လေ။ကဲကမ်းကိုရောက်ပြီးတက်တော့လေစင်းမြင်းတက်တယ်နော်။ကမ်းဘော်ကိုသတိထားပြီးတက်အောင်ဟုတ်ကဲ့ခင်ဗျာဟိုဒါနဲ့မတ်တပဲဟိုဘယ်ဘူးသွားမှာလဲ။အိုးဒါကကျမရဲ့နေရာတွေပဲ။ကျမကိစ္စနဲ့ကျမသွားမှာပေါ့။ဟိုဟိုမှာနှစ်ပွဲတွေဖျားပွဲစုံအောင်ရှောက်လဲပြီးတော့။ကဲကျမသွားမယ်နော်။ဒူရီကအပူပင်ကင်းမယ်ပြီးပြောနေလိုက်ကြတယ်သူတို့ကတိတ်ထွက်လက်ကြတာပဲဒီငါဘဝနေတော့ဘာမှမဆိုင်လားဩမိမိမိငါကဘာကြောင့်လဲသူတို့လူတက်လက်ကမပြီးပဲချုပ်ချေထားပါလေငါဘဝငါအတိုင်းဝိုင်းတစ်ခုမှသာကျင်နေခဲ့ရတာဩတမ်းပတ်ပြီးထားတဲ့အရုပ်တစ်ခုနဲ့ဘာမှမထူးပဝင်ကျင်ရရတာငါအတိုင်းဝိုင်းနဲ့အာဆိုင်ချင်ပြီပါလားအခုလိုငါကြောက်တဲ့အိမ်ကထွက်လာခဲ့တာငါဘဝတိတ်လွတ်လပ်သွားပြီတိတ်လွတ်လပ်သွားပြီဟေ့ညတော့ဘာကိုငနေကိုကြည့်တယ်တို့အလုပ်ဖြစ်နေတယ်တူတယ်ပေါ့အေးအလုပ်ဖြစ်မယ်ထင်ရင်လည်းနှွာလိုက်ရောပေါ့ကွာအချင်းနဲ့ကြည့်ပြီးငါ့ကလည်းစပါသမျှတော့ငါတောင်းမယ်ကောင်းတော့ငါအလုပ်စကိုလူကကျင်းလာကြတော့ဟမ်လူတယောက်တော့မမြင်လို့လေအာမဟုတ်ပါဘူးကိုရကျွန်တော်မမြင်လို့ပါကျွန်တော်တောင်းလာပါတယ်ခင်ဗျာဖြစ်ညာတော့ဘာဖြစ်နေတာလဲဒီကောင်ကကို့ကိုလာရင့်နေတယ်ကွာအာမဟုတ်ပါဘူးကိုရမတော်လို့တိုက်မိတာပါဟဲ့ကောင်ကြားတယ်ကွာဟမ်ဟဲ့တိုက်ကွာမလို့ပါနဲ့ဗျာမလို့ပါနဲ့ကျွန်တော်ပတ်တာမနိုင်ပါနဲ့ဗျာမနိုင်ပါနဲ့ဟဲ့ကောင်ဟောလေကဲကောင်ဟောဒီမနီမာရှင်တို့ဘာကြောင့်အတိုင်းကြည့်နေတာလဲဒီနဲ့ပါတက်လို့ဘေးကဘေးကဆိုင်နေဆိုင်နေရှင်တို့ထိဝင်ရင်ထိကြည့်စမ်းကျမအော်လိုက်မယ်အကောဒီလားဒီလားမတ်တယ်လောက်ပြစ်ခံနေမှာကွာနားလိုက်လာညံတို့ပေါ့နေကြည့်ကြည့်တင်လိုက်တာမတ်တယ်ရေဟိုကျွန်တော်ကိုသူတို့ဝမ်းပြီးထိုးကြတာဗျခကြောင့်မလို့အဖော်လေးပါလေးခေါ်လာလို့ရှင်းကိုပြောတာပေါ့ဟိုကျွန်တော်မှအဖော်မရှိပဲမတ်တပဲရေဟောရှင်းတယောက်ကရှောက်သွားနေနောက်တခါချက်ပြီးဖြင့်ဘယ်နဲ့လုံမလဲရှင်းအိမ်မပြန်လေးဦးလိုက်ဟင်ဟင်ဟိုကျွန်တော်မပြောင်းဘူးခင်ဗျာဒါဖြင့်ရှင်းကဘယ်ကိုသွားဦးလို့လဲဟောဟုတ်ကျွန်တော်ရှောက်လေဦးမယ်ဟမ်ကဲဒီလိုဆိုရင်တယောက်တည်းတော့ရှောက်ပြီးတော့သွားမနေနဲ့ဟုတ်ကဲ့ကျမကပဲလိုက်ပို့ပါမင်းဟုတ်ကဲ့ရှင်ကိုတနာလို့ဒီရောက်အောင်ခေါ်လာမိတော့မှကျမကပဲဆက်လက်တောင်းယူရတော့မှာပေါ့တကယ်ပြောတာလားခင်ဗျာတကယ်ပြောတာလားမတ်စစ်ပဲအော်တကယ်ပြောတာပဲဟုတ်ကျွန်တော်တော့မမျှော်လင့်ပဲဟိုဖော်ရပြီခင်နော်ဘာဖော်လဲဟောဟိုရှောက်လေဘူးလေဒီဒီနဲ့ဘုဘက်ကြီးပဲသွားနေကြတာဘယ်ကူသွားကြတာလဲဟင်အော်ဟုတ်လားမေတော်ရင်အထက်နန်းနဲ့အောက်နန်းကိုသွားနေကြတာလေဟ
ဒီနေရာကမေတော်ရဲ့အလဲနန်းလို့ခေါ်တယ်ကိုရဲ့ဟုတ်ဟိုဒီเจ้าတွေမသပဲသိရင်အခုကိုပြောပြပါလားယင်ကဲလားမသပဲပြောပြမယ်ဟုတ်ဒီဖះကမေတော်ရဲ့လွမ်းကူစီတီပေါ့ဟာဟိုနေရာကမေတော်ရင်ခွဲနာကြားပြီးတည်ခဲ့ရတဲ့နေရာပဲအခုဩဒါကြောင့်မို့လို့ဒီယရဏကူဟာမေတော်ရဲ့အထုအမြတ်နေရာတစ်ခုပဲဩတနာကြရပဲနော်ဟိုမေတော်ကဘာကြောင့်ရင်ခွဲနာကြားပြီးပြေးရတာလဲဒီယရဏကူနေမီဟာယွမ်းသူနေမီပါကူဩဩမေတော်ဘဝဟာသားနှစ်ပတ်အသက်ခံရတယ်လို့သိရတော့ပုပ်ပါးကနေလိုက်လာဒီနေရာမှာလွမ်းလာကြပြီအသက်ဆုံးခဲ့ရတာမို့မေတော်ရဲ့အမှတ်တရနေရာဟာချစ်ကူလွမ်းကူယရဏကူပေါ့ကိုရင်ဩချစ်ကူလွမ်းကူယရဏကူဘဝအတူတူကြည်ဘူးခြင်းပေမဲ့အချိန်နေမပြေးကြရင်တော့ဝေးကြရအောင်မှာပေါ့လေတန်ရောစဉ်ဆိုတာရင်ထဲကမမြင်ရတဲ့ကျိုးပါတွေ့တိုင်းဆဲကဘာပဲဖြစ်ဖြစ်ဝမ်းနဲ့သူကလွန်းအောင်ပါပဲလွန်းသူနေမြေရတနာကူပါကူအချစ်ကူအလွမ်းကူရတနာကူတချင်းကိုအပြေဆိုပြမှုတည်းချောင်းဤပါပါဒီအချစ်ကူအလွမ်းယရဏကူရေဟင်မဆက်ဆဲငိုနေတယ်ဟုတ်လားဟုတ်တယ်ကိုဟုတ်တယ်ဘာဖြစ်လို့လဲဒီဘီဘာကြောင့်ငိုမိမှမသိဘူးမိမသားတို့တက်ပြီမြေကြီးကူရာဌာနေပဲတူတယ်ကူအကူငိုချုပ်ပြီအကူပြန်လို့လीဟွန်းဟွန်းအကူမပြန်ဘူးမဆပေပြန်တော့အကူမပြန်ရင်တပေလည်းမပြန်ညင်ဘူးဒါဖြင့်ဘယ်ကိုသွားမလဲအကူဖျားမှာသွားပြီးတော့နားကြမင်းလीအမလေးကြီးမြေပူလိုက်တော့ဘုရားရှင်ကိုလိုမျက်ကြည့်မရကျမသားလေးကိုပြန်တွေ့ခဲ့ပါစေဘုရားကျမပါရင်မမပိုင်ဟဲ့ဟုတ်ရဲ့ဗျာသားလေးကိုတွေ့ခဲ့ရလားယီသားလေးကိုတွေ့ခဲ့ရလားအင်းကျွန်တော်တို့လည်းမြို့အနှံ့ကြာတာပဲမမပိုင်စုံစမ်းလို့လည်းမရဘူးသားလေးရောအခုခုဖြစ်ပြီးထင်ပါရဲ့တုံးဒီကသားလေးကမိမသွားတဲ့လာတာမဟုတ်ဘူးသားလေးကစုံခုဖြစ်သွားရင်ဖြစ်နာတော့တေးရမှာပဲကိုတွေ့သားကိုတွေ့သားလေးရဲ့
မိုးပန်းနဲ့မဟုတ်ပါရင်ကျွန်တော်တို့လည်းထပ်ပြီးစုံစမ်းလိုက်ပါဦးမယ်နော်ဟုတ်ပါပြီဘာတွေများအကြောင်းထူးကြပြီလေကိုကိုကိုကြီးပြန်လာပြီကိုကိုကြီးကိုကိုကြီးဟေးကိုကိုကြီးရဲ့တူကိုတွေ့ခဲ့ရလားဟင်ကြွတာမှာကြွတာမှာနည်းနည်းကြွတာမှာဟေးငါလည်းစူးစားပြီးရှာနေတော့မယ်ထားပါ့ရဲကိုလည်းလူပြောက်မှုလေတိုင်ထားသေးတယ်ဟာပြန်ပြီးဆွဲသွားတယ်ဆွဲရအောင်ကလည်းအခုချိန်ကြီးငွေကြောင်းလေကြောင်းပေါ်မလာသေးဘူးဟာမန္တလေးကကိုကိုကြီးရဲ့ဒီနဲ့ဖန်ဆန်အိတ်ကိုလားလေမိတာငါဘာမောက်ရတာပဲငါဘာမောက်ရတာပဲဟဲ့ထားပိုက်နင်ဘူးတို့ငါအတူတည်းငါလည်းပူတာပေါ့ဟာပြေးကြည့်မှာဒီတူလေးတယောက်ပဲချစ်နေရဒါကြောင့်မို့လဲအမွေကိစ္စတွေကိုတို့အစင်ဆက်ထင်းထင်းလာခဲ့တဲ့ဘိုးဘွားပိုင်ပစ္စည်းပိုင်မျိုးဆက်အမွေလက်စွပ်ကိုတောင်မှရမသေးသေးပဲနှစ်သားကိုတွဲခဲ့ကြည့်ပြီမဟုတ်လားဟာဒါကြောင့်ခက်တာပေါ့ကိုကြီးရဲ့ဒါကြောင့်ခက်တာပေါ့အေးကြိုးစားမှတင်မတော်မှာကြီးကြည့်လို့မှာဒီမောင်နှမနှစ်ယောက်နဲ့ဒီသားလေးပဲရှိရမဟုတ်လားအေးလေပိုင်ညိုစက်ကိုတစ်လက်ထိသိမ့်ဖို့ဆိုတာဒီသားလေးပဲရှိရင်အေးလေဟုတ်တာဒါကြောင့်ပေါ့တင်မကပေါ့မွေးတယ်လို့မွေးပြီမြေကြီးတော်မနေရအောင်တောက်လျှောက်ခဲ့တာပေါ့ကိုကိုကြီးရဲ့အခုတော့ဒါလေးကတခုခုဖြစ်သွားရင်လေငါလည်းလူပြောက်ကြော်ညာထက်ဖို့သွားလိုက်ဦးမယ်ကိုထွေးကိုတွေ့ရင်စွငွေပေးမယ်လို့ကြီးညာခဲ့မယ်ဟုတ်လားမလေးမလေးငွေဘလောက်ကုန်ကုန်ရှာကိုရှာရမှာပဲတော်ကြီးရှာကိုရှာရအောင်ပါပဲပါလေမတပဲရတနာကူပွဲကြီးလည်းပြီးသွားပြီဟုတ်ဟုတ်တယ်လေအကိုပြန်သွားရင်တော့ဒီရတနာကူကနေအကိုတတိယတိုင်းတပေတော့ငူးနေအောင်ပါပဲဟွန်းဟွန်းအကိုမပြန်တော့ဘူးဟမ်ဘာပြောတယ်ကိုအချင်းကန်အိမ်ပြန်ကြအောင်မှာဟုတ်လားကို့မှာပြင်ဆင်ရမရှိတော့ဘူးလားရှိတာပါမတ်စပယ်ရဲ့အတိုင်းရဲ့အဝိုင်းရဲ့ရွှေရဲ့မျိုးရဲ့ဟုတ်အခုမှအကုန်လုံးရှိတယ်ဒါပေမဲ့သူတို့စီကအကုန်မပြန်ကျင်တော့ဘူးဘာဖြစ်လို့အဲ့ဒါဘာကြောင့်လဲသိလားဟုတ်သိဘူးဟောဒီကမတ်စပယ်ကိုရှိလို့ပြီးတော့သူတို့ကအကုန်ကိုစိတ်ချမ်းသာမှုမပေးနိုင်ဘူးကွာတဖြစ်အကုန်ကဘယ်ကနေလာတာလဲအကုန်ကရည်နေတာကပါအကုန်ပတ်ဝန်းကျင်ကပြီးပြည့်စုံပြီမဲ့ကျင်းမြောင်းတဲ့ဘဝတစ်ခုပါဒါတွေကိုအခုညင်းငွေလို့စိတ်လို့ကိုလို့ဖွက်ခဲ့တာပါမတ်စပယ်ရဲ့ဒါဆိုရင်အခုဘာဆက်လုပ်မလဲဟောဒီဖျားမှာမတ်စပယ်နဲ့အတူတူနေမှာပေါ့အိုးအခုရေမတ်စပယ်ဟမ်ဒီမှာကြည့်စမ်းဟမ်ဒီလက်စွပ်ကိုမတ်စပယ်ဝတ်ထားနော်ဒီလက်စွပ်ဟာမတ်စပယ်ကအခုချစ်လွန်းလို့ဒါလားဟိုအတူနေပါတော့မယ်ဆိုတဲ့အထင်မှန်နဲ့ပြီးတယ်လက်စွပ်ပါဟင်းဟင်းမတ်စပယ်လက်မခံပြရစင်းနဲ့အခုရင်ဟိုအခုကမတ်စပယ်တကယ်မချစ်လို့ပေါ့နော်အိုးအခုရင်မဟုတ်ပါဘူးရော့ဒီနေ့ကစပြီအခုနဲ့မတ်စပင်နဲ့အတူတူနေတော့မယ်နော်တဖြစ်ရင်ဟင်းမတ်စပင်တို့အိမ်ကိုအတူတူပြန်လိုက်မယ်ဟုတ်လားဟင်းလိုက်မှာပေါ့သမီးစပယ်ဘီဒါဘလို့ဖြစ်လာသူသူကလေသမီးရဲ့ဧည့်ပဲပါဖေရဲ့ဩဟောဧည့်တယ်လားဟုတ်ကဲ့အိမ်မုန်တက်ကွယ်ကက်ထိုင်ထိုင်တာအဖေဟုတ်သူကလေကိုထွေးတဲ့သူ့မှာအတိမိတ်ဆွေမရှိဘူးဖေရဲ့ပြီးတော့လေသူကသူတို့စီကိုမပြောင်းညင်တော့ဘူးတဲ့ဟင်သ
तू ठीक मावे लाइन नहीं थी ना लुप्त हो रही थी ठीक तो अभी उल्ल बियो मेरे अभी आले तू उन्हीं जा मामा बाबू रे तुम ये बियो रे इमा कोरा मालू तू बियो लाइन थी अभी ऐसा तमी तू तेरे चाचू तो मासूरा ने अभी उल्ल बियो लो सोवी तमी रोने आउट ना जा रा ऐसा अभी लगा मे मलाइन थी เนี่ยเปี่ยวจ่องง่ามาอมิวอมิวทุกข์ยอกเนี่ยกูเดียวก็ไปกันติจนมันนี่ก็บ่ครับเนี่ยมีซ้ําบ่กว่าบาดิโลเมมเปลี่ยนเนี่ยล่ะโหดีมานี่จนรู้ป่ะฮ้อกว่ากูมาตะเบกูฉิรู้ป่ะตะเบกูฉิอยู่มีซาผ่าตาปิปิลาต้องงามเมี้ยมาถ้าใบแม้ไม่คลิชิยะกုံตึกขากูတော့ထောက်ท้าง่ายๆเลยตะมี้ก็เลยไม่แม่จินซ้ํามาเนี่ยดีจินันดีปุ่ยเนี่ยปุ่ยมาบ่ ဟုတ်လားအဖေမကြားပါဘူးသွားလာဝင်ထွက်တာကိုလည်းအဖေခွင့်ပြုပါတယ်တခင်ဖေသူမပြောင်းပါသေးနဲ့ဦးလားဖေနော်မဖေမင်းတို့စိတ်ချမ်းသာသလိုနေကြပေါ့ဟမ်သဘေဖေဖေပြေးလာလဲဆိုနေသာပြေးရကိုထွေးဝပြေးတာပါဖေဟာကိုထွေးဝပြေးတာကိုထွေးလဲဆိုဟုတ်လားဟုတ်ပါတယ်ဖေဟုတ်ပါတယ် တပည့်ကိုကျွန်တော်ပေးတာပါခင်ဗျာလက်ဆက်တတ်တော့ပိုင်မျိုးဆက်ကတူကူกว่าဟမ်ညာဟုတ်ပါတယ်ခင်ဗျာအော်မင်းတို့ကဒုသားအဖါကိုလိုက်ပြီးဒုက္ခပေးနေတုန်းကွာအချိန်တုန်းကဒီလက်စွတ်ကြောင့်ငါဘောကပြက်စီးခဲ့ရအခုလည်းဒဏ်ရာပြောက်မဲမှာမကြံသေးဘူး ငါသမီးကိုမင်းလာပြီးဒုက္ခပေးတာဟမ်မဟုတ်ပါဘူးဦးရီယာဟိုကျွန်တော်ဘာမှနားမလဲပါဘူးကျွန်တော်ဘာမှနားမလဲပါဘူးခင်ဗျာကျွန်တော်မှဘာအပြစ်ရှိလို့လဲခင်ဗျာကိုချွေးရသမီးကိုဘာမှဒုက္ခရောက်မလို့ပါဘူးဖေအေးရေစားတဲ့သုံးငယ်လို့ချင်းကြီးရှာအဖြစ်ပေးမနေရတော့မင်းမဟုတ်ရင်မင်းမိပါခင်ထားပါခင်ထားပါ ဟုတ်ပါတယ်ကျွန်တော်အမေတော့ခင်ထားပိုင်ပါအေးအဲ့ဒီခင်ထားပိုင်ကိုငါပြောတာဒါပေမဲ့မောင်ရောက်မင်းလက်စွပ်ကိုမင်းကိုလည်းငါမထားနိုင်ဆင်းသွားကိုအဖေကိုထွေးမှာဘာပြည့်ရှိလို့လဲဖေနေမလို့ပါနေကိုထွေးကိုထွေးကျွန်တော်မပြန်ပြရစီနဲ့ဦးရေ ကျွန်တော်ကိုရိုက်ရိုက်ချင်ရိုက်ပါခင်ဗျာဟဲ့မိစပဲနောက်ဆုံးဆုံးအိုးကျင်းမောင်ထွေးခင်ဗျာမင်းနောက်ကိုဒီကိုဘယ်တော့မှမလာနဲ့ဗျာငါသမီးနဲ့လည်းဘယ်တော့မှတွေ့ရမှာမဟုတ်ဘူးဖတ်ထားဟင်သမီးသမီးသမီးကိုမတနာတော့ဘူးလားသမီးဟုတ်ရဲ့မဆက်ပဲနဲ့ကျွန်တော်ကိုမခွဲပါနဲ့ ငါနောက်တော့ဘာမှမကြားခြင်းဘူးကွာမေဘူးအိမ်မောဆင်းသွားဆက်ပြီးတွေ့ဒါရီယိုဟာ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 
ये ने ता सां ये शिद्ध के ट्वेंटी ट्वेंटी न्यूयॉर्क घूमोगा पाइ म्यूजिक पियस्टी मा ना चीन ना उले हैं ट्वेंटी मैं जाऊँ लाने में कुछ भी अकु है मिल गए मैं ना सो ना बाबू ठाले हैं चलो जे मा मैं तो नहीं मारू उये हाँ मैं जब भी कुछ चलो मैं पाऊँ यार हैं चलो वो तीरा ने मैं चारों बाबू उये लो चलो तेरी तीवा दी तो मैं वो चलो बड़ा उचित दें सुरा तभी चार दो मामा उरा ओ अकु ये सबे जीने माँ मच्छी आंखें ताया बारे सबे अबे तमियो तब ये लगता मावे तब ये लगता माँ कुटुई ने तमी मखोए भी आजी ने हे माँ फिर तमिया चिकाई न्याज़ा रलाकुआ
ชิดใจน่ะญาญาเมซวยดีโลกมาอเตกวยเด้อสิล่ะชิบ่ฮู้เอ้ชิดใจมะญาลูกเมอเตกวยอ๋อคันสาอุบบ่ฮ่าๆๆๆๆโอเคจนมาอเตกวยอ๋อคันน่ะยีไม่ชิบ่ฮู้อะจนซุ่มแฟจิกะมะซะเปอะตั่วตาอเตศีลนี่ล่ะบ่จนมะเปลี่ยนรอบอุมะเปลี่ยนรอบอุอเปอเป กุถุยมาบ้ามาเปลี่ยนไม่สิบ่าวพี่เอ้เมย์ส่งแจกแจกก็ไม่เปลี่ยนมุซวยงะส่งแจกแจกก็ไก่กว่าอ๋อดีมากุซ้อน่ะกุถุยหาจม้าตาหลูติ่นๆหลูชิงกะเลซ้าฉิ่ให้แจกนี่ล่ะฮะหึ ดอกเพียงท้าไปโอเคโอเคขมิ้นจุกกูไม่มีดีดาฮะมีดาป้อสิไม่มีดาป้อบวชกูอเนกนาขันบีอเนกดาขันแค่ได้จม้าก็เลยเบ่ไม่ไหนบ่มะเลยอ๋อเบ่ไม่ไหนบ่มะเลยฮึไปญูใส่เยอป้ออเมกั่วเทิงเอาลุกแค่ได้ชิ่งกูไม่ตื่นจริงบีแม่ แก่นตื่นเนียเด้เด้ชิแก่นตื่นเนียเด้เด้เห็นท้าไปเห็นท้าไปอะกุที่มินจกกูอนันอยู่จินเด้ล่ะอยู่จินดาบ่ไม่มีอุ้มมาบ่ยีนดาสั่นเอ๋อศีลทะคินนี้มินพะแก่ตื้นซาจีอู้เมียท้นปั่นเยติสสาจาลูยงนอซ้อนหนองอะเส้นตั้นเนี่ยไม่ตู่ได้เมมนาเตี่ยวกูยงซาบีชิ่มมีลูอะปิดตันคันเนี่ยกูบ่เอ๋อคันก็ไปญูเส้เล็ดสุกกูบั้นปะจกกะโคอยู่เด้ซอบี ไม่รู้แต่မျိုးလုံးကจกกูท่องชะပြဒါကြောင့်လေยีนดายัวကဒီมาซ้ําမြုပ်နေခဲ့တာကံမကုံတော့ပြန်ซ้นရသေးတာပေါ့ดอกเข็ดท้าไปดีมากูซ้อนน่ะบ่าเลยตะฉิ่งนูก็ขันษาจิตเนี่ยดีนี่ขันษาจิตหาช้านาจิตရှိတယ်อ๋อโอ้ရှိတာမှာတိတ်ရှိတိတ်ရှိမေယံမှန်ရောက်มาဘဝမှန်ကိုတွေ့ရတယ်ဟုတ်လားจม้าตาโกถွေ ดีนี่ขันษาจิตเนี่ยจม้าเยขันษาจิตหาไม่ดูไม่ดูแฟนหลอนี้เนี่ยล่ะไม่ดูมาจ้ะเลยไปล่ะตูก็จม้าก็มวยดิจม้าตาผิดนี่เถาะมีบาเตี่ยวเยอเมญญูนี่ขันษามาตองโหวีตบาวะจ้ะเลยอ๋อไอ้เป้ตบาวะจ้ะเลยดิเหาะจม้าตาป่ายญูเจ้เยอมวยสักขันแม่ดูผิดนี่เถาะ อาชีพกูอุตส่าห์ไม่ไปไข่ไหนบ่รู้แหละชิโอ้เป็นนี้แต่มาอุตส่าห์ไม่ไปไข่ไหนกูหุบป่ะแม่มาเลยมาเห็นทับไปมามาเลยถ้าก็ขมยารู้อหล่อเยท้าจ๋าเลยตะโบราจุ๊กแฟกก็เปลี่ยนจิ้มเลยส่วนอัพแฟกก็ดันยาดันเจ็ดนี่แหละอัตไม่ท้วยหยกแต่มั้ยขันษาย่าတော့กะเลซ้าสู่ดาย่อไม่ชื่อติ๋มหึไม่ชื่อติ๋มมุล่ะอาชีพอหล่อเนี่ยบ่มาไม่ใส่บ่มาก็ไม่ใส่ ชิดใจมะญาเด้ดุขข์ขะมะญารู้ตาแลตะแลท่านซ้าเป๋งอู้เนาะพ่อมะเพ็ญทับไปฮ่าๆๆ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 ๆ
nain no bu ta. Me ma ya nain no bu. Na, pyan me ta. Ta. Ta ma lai si me mi ya. Ta ma lai u. Ke kho ywe. Ta wo jet kho ke. Ta kho ta kho. Su su ya. Ku. Bye.
ตาบ้ามามาซาบาล่ะตาลิเอ๋งาตาลิอี้ดิเป็ดลูตะคู่คู่ผิดตัวเองอเมยยินจ้วยอย่าจีเอตาเอ๋งอเมยยินจ้วยอย่าจีเอ๋แม่เมตาตะคู่ပြောอย่าจีเมียมะลีပြောซะมาตาเอ๋โอ้มิบาดิมาอะเป็ดชื่อเกราเนโหตาตะมี้ดิมาคันท้ายอะดล่ะแม่เมอ๋อมิตาโกปกาตนะอหลวนเนเล่เล่ลูยะดล่ะแม่เมตะนอกပြောซะมาเมียมะ ตาจารย์มิมิไม่จ้าจิมุมิมิรู้มาบ้ามาลูลีดิไม่ရှိဘူးလက်ညှိုးညွန်ရာရေဖြစ်တဲ့ပိုင်ညှိုးစက်မဟုတ်လားตาရဲ့ပိုင်ညှိုးစက်ဘာမဟုတ်တဲ့အညတရမိခလီတယောက်ကြောင့်ငါตาဘဝဒုက္ခမရောက်စေခြင်းဘူးตาဒုက္ခမရောက်စေခြင်းဘူးပိုင်ညှိုးစက်ကိုမပြတ်စေခြင်းဘူးตาရဲ့မပြတ်စေခြင်းဘူးအော်ตาကပိုင်ညှိုးစက်ကို กูงูทิ้งอ่ะพุ่ล่ะมิมิเข้าใจตาเข้าใจแต่เพียงตามาลูกตาเดียวเนี่ยอคุณยีไม่ရှိဘူးပေါ့မရှိဘူးမလားဟင်လူတွေဟာနှလုံးသားရေးရနဲ့ပတ်သက်လာရင်ဘရင်ตาပဲဖြစ်ဖြစ်ဒုံးစံတာตาပဲဖြစ်ဖြစ်ခံစားတတ်ကြတာပဲမိမိမခံစားတတ်ရင်ဘဝအတွက်တောင်မှအဓိပ္ပာယ်မရှိဘူးမိအဓိပ္ပာယ်မရှိဘူးဓာရီဟာ มันมีเพชรตั้งลาแกยะดิอาจารย์นี่บาตาเยตะเข็งจ่ายเองมันมีเตือนนาดิน้าดิลามาบาตาเยอ๋อเกตตาดิเอี่ยววินเนาะเนาะตาอกู อกูยวนนี่เลยเจรณากุมารบวชอตุรุจีดิวจีไม่ๆอจีอิงไม่รู้มีตัวเองเนี่ยอกูวินัยอะไรของอกูเนี่ยมีมาได้ยังไม่ยีหรอ จิตตะเอวาตองนี้อย่างเงียบๆนี่ตะเบยกูงูยายอยู่มาเลยปากกันไหนมาเลยกูเองตะเบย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 ตะอกุตะอกุตะเม อกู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 อ
Jangan aku jalan. Dah, aku rup dia jalan, no? Dah, dah, dah. Tua meku, dia me? Oh, beli dia malay aku ye. Hah? Biro, turu yang lekau, lupa mula. Oh,
Good day, Mother Bear. Oh, Rue Lega Luma Mobu. Tatu, I'm again, Echo. What if Yama? A good pony? The Kanakana Nagame. Pido, a good way. Tatty, I guess you are my pet. No good. No? Oh, Yogi. Mama, a good net a bear. Niyama. Gilago? Piao, do I damn it, no? Damn it, Tami. Sipi. Tami, Pippi, ha. Lokama, Nayoze, Tuesia, Sulu, Pia, Tensi. So, Pari, Pi. Tami, who Pippi, Balu, and Lu, like it, as well, let me be, you know. Okay. Pana Sutami, Pissi, Jenna, Alum, Pippi, like yoga. ดาวิเมจีตะคาတော့ตะมี้ကိုဖေဖေစိတ်ဆင်းရဲအောင်မလုတ်ချင်နေမယ်ဒါတမီးရဲ့စိတ်ဆင်းရဲနေတာဘာကြောင့်လဲဆိုတော့ဖေဖေဘဝမှာအနာကြီးနာခဲ့တယ်ဒီနေ့သားကတိုင်မျိုးဆက်ကြောက်မယ်တမီးငါတမီးကိုဖေဖေမင်းကိုထွေးကိုတမီးဘယ်လောက်ချစ်လဲဟမ်ဒီအကြောင်းကြီးဘာဖြစ်လို့မင်းနေရတာလဲဖေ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 ကိုဖေဖေစိတ်ဆင်းရဲအောင်လုပ်နေတာနဲ့မတူဘူးလားဟင် ตุ๊เล่ชื่อมันไม่ชื่อดอกล่ะเว้ยพี่เอ้ออาจารย์ชื่อโหลไม่ได้บ่ตะมี้เว้ยพี่เปล่านี่ล่ะดิอ่ะอธิบายเก้มแม่ได้สกาตะคู่มันไม่ป่าวพี่ไม่ได้ก็ตะมี้หม่ำมันเปล่าหมองถ้วยตะมี้ตะแกฉิล่ะโอ้ฮู้บ่ได้พี่เอ้อะกูหมองถ้วยตะมี้ปั่วท่าได้เนี่ยมาชื่อนี่ได้สุดาพี่ๆติอู้ กูตวยอ๋อมันเนี่ยมาเนี่ยเหรอพี่เอ้พี่มันเนี่ยมาอู้ดาใบแม้หนีอ่ะไม่อาจารย์นี่ก็ชื่อนี่ติดต่อเปล่าเนี่ยแหละตะมี้ตะมี้คันซ้าแก่อ่ะตะโลดีโนตะมี้คันซ้าสิจ้ะพี่เอ้ตะมี้บาลุเป้နိုင်มั้ยสุดาอู้ก็เปล่าตะมี้ตะมี้ก็เปล่าพี่เอ้ยีนี้มาบาดิขึ้นนี่เลยสุดาตะมี้ตีบาดิพี่ๆอยู่ด้วยตะมี้บาลุเป้อ่ะมั้ยสุดาเปล่าอ่ะพี่ ตะมี้ตะเป็ดด้วยยกไปเลยหุล่ะเข้าเลยสิครับพี่ตะมี้โหตะเป็ดเปียวมั้ยตะมี้หมองถ้วยโหไม่อยู่หรอกชี้เอ๊ะตะเกลุหมองถ้วยก็ตะมี้โหมาเล่มะถะหรอกตุ๊บัวบาเว้พี่ๆงาตะมี้มะไล่ย้อหรอกด่าเว้ตะมี้โอ้ตะมี้เอ๊ะ ตะมี้นี่ตะเบ้ชิหึบาเลตะมี้ก็มิมี้ยี้โหตึกจ่องนี่ฮอดล่ะฮึโอเคมะจ่องบาเนตะมี้เอชิมิมี้อะคู่ล่ะกาวดอลาจิ้นบาคู่เฉยมากูซ้อหนองบ่ชิดาโกเวมิมี้ยี้ตึกเจซุตินเนี่ยได้กวยอ๋อ ดาเน่ตะเบ้ชิตาลีกุถ้วยเหรอชิกุถ้วยดิมันไม่ใช่ป่าวชิอ๋อถูกป่ะเด้ถูกป่ะเด้ดีไอ้มันไม่ใช่ป่าวเป็นมาเว้ชิๆกุถ้วยกูตุ่ยอ่ะกูแท้ตะมี้กูไม่มีตุ่ยขึ้นเนี่ยล่ะตะมี้เลยโหบ่เจ้าจม้ากูตุ่ยขึ้นเนี่ยล่ะเลยอ๋อดีเจตนาอารมณ์หา ตะมี้ปอมาอ้าลงมูตีนี่เลยดิถ้าเจ้าตุ่ยขึ้นเนี่ยล่ะบ่ตะมี้เนี่ยพี่รอไม่มีรู้ยินดาซันเองกูตะมี้กูอเลขอพุเว้ยเฮ้ๆกูจิมันไม่ไล่เยบ่าวสิอ๋อตะมี้เนี่ยแหละเว้ยตะมี้กูไม่มีเปาะปะเนาะดีเปตนาอ้าลงหาตะมี้ปอมามูตีเด้ลูกยินดาซันเองกูขอย่าหางกะเลย กูถ้วยอั่วสู่มะม้าบ่าวตะมี้เหยชิกูถ้วยด้วยหุล่ะอ๋อถูกดิถูกดิบาผิดลุเลยฮ่าๆๆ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 ๆ
อะไรไรกูขอราบอตะมีเลยโอ้จมไหนหลุผิดป่ะมะล่ะสิ้นซาบาตะมีเยสิ้นซาซะมาตะมีจิตดูกดถุยเตะเนาะโอเคจมเล็กเก็บไปมีเก๋เส้นตะมีสิโอเคอ๋อดามิมี่เยยินดาสั่นไอ้งี้เว้ยกล้วยโอเคโอเคโอเคลาๆๆอะแท้เว้ยอ๋อตะมีเนี่ยแหละพะน่ะไม่ช่วยอ่ะวะกล้วยพี่แกพี่แกจม้าโหดีโคลาได้เคสเนี่ยปัดเตะลูกเปล่าค่ะရှင်โอ้โหเปล่ามาบ่ตะมีเยพี่ๆบ่ไถมาอู๋ตะมีนี่ไถมาไถซ้ํามาเฮ้ยโคชวยครับปาหมออตาเนี่ยลุกขึ้นตั้งให้เสร็จเลยจ้วยบ่ဟုတ်แล้วโอ้นี่ว่าสิရှင်จม้าไม่ต้าชิมาอูยอมมาไปเก้ซ้าบ่าวกวยตะมีเนี่ยล่ะซ้าซ้ามาโหอตาเนี่ยปาหมอกูมิมี่รู้ว่าซ้าดิอเปญถั่วไม่ซ้าบ่กวยโอเคไอ้เนี้ยมาอศีลเน่ลุกท่าดาโหไปซ้าไล่เกดิโอ้ตะมีရှင်ดีกว่าขณะขณะโอเคลามาบีฮอดีปงอ่ะตาบ้วยอยู่ตรงนั้นย้ายท่าได้ป่ะมั้ยโอเคอ๋อโหดีซะเนี่ยพี่อ่ะตาดีบ่สุบีมิมี่ก็แน่นๆจ้างกันเราตะกู้ตะกะหมาอยู่อ่ะล่ะกล้วยโอเคล่ะไล่กันเนาะเข้าโหก็ตาไอ้เด็กอาการกล้วยล่ะๆไล่ที่ซ้ํามาอ๋อล่ะซ้ํามาตะมี้เนี่ยไล่ที่ซ้ํามาโอเคโอเคตาถั่วตัวတော့พอดีอาการนี้อ่ะเบดูมาไอ้แม่ดูชื่อသားကအမတန်တန်ရှည်ရှည်ကြိုက်တာဟုတ်ကဲ့သူ့အတွက်အခိုင်းစီဆိုရင်နှစ်ယောက်တော့ပေးထားရတာဟုတ်ဒီမှာကြည့်သမ်းသမီးကြည့်သမ်းပါသားရဲ့မိခင်ဖြစ်တာလေကြည့်လိုက်သမ်းပါဦးဟင်ငွေတွေအများကြီးပါလားအာဒီငွေတွေဟာသားသုံးဖို့ပေးထားတာကွဲ့ကဲရောက်တုံးအေးစစ်စစ်အနားယူအောင်သမီးရဲ့အော်ကျမကိုပြန်ပို့ပေးပါရှင်။ဒီပါပြန်ပို့မှာပေါ့ကွ။အော်ဟိုသမီးကိုဒီကိုခေါ်လာရတဲ့အကြောင်းမမေမေ့နေလိုက်တာခုမှပဲသတိရတယ်။ဟုတ်ကဲ့ပြောပါရှင်။ကျမနားထောင်နေပါတယ်။အော်ဒီမှာသဘဲရှင်ဟိုသမီးကိုထွေးကိုတကယ်ချစ်ရလားယ။တန်ရုံးစင်တွေ့တာမိမှာတော့တကယ်ကိုချစ်တာပါ။ဟုတ်မယ်ဟုတ်မယ်။ကိုထွေးကလည်းသမီးကိုတကယ်ချစ်ပါလေ။ဒါကြောင့်သူကလည်းသမီးစီညံ့ပြန်သွားနေတာပေါ့။ဟုတ်ကဲ။ဟုတ်သမီးကိုမမေရှင်းရှင်းပြောမယ်။အမေသားကိုထွေးဟာမွေးလာခဲကအခုသမီးမြင်ခဲ့သလိုရွှေဘုံပေါ်စံပြီးခန်းတန်းနာနာနဲ့ဒီနေ့အထိနေလာခဲ့ရတယ်ဆိုတော့ဟုတ်တယ်။တကယ်လို့သမီးကိုထွေးကိုလက်ထပ်ရင်မမေတို့လိုသမီးကထားနိုင်ပါရှင်ဘယ်လိုပြောလိုက်တာလဲရှင်ကျမတို့မှာသင်ရင်လုံးပါတယ်အဲ့ဒါပြောတာပေါ့သမီးရဲ့အဲ့ဒါပြောတာသမီးရဲ့ဖြစ်သူသင်ရဲ့မှာကိုသမီးပြင်ရက်သလားပြီးတော့ကိုထွေးဟာပိုင်မျိုးစက်အမွေခံနဲ့တော့ဦးဒီတော်သားတရားဆိုတော့ခုလိုဘဝမှာကိုထွေးကုန်ရသွားရင်သမီးဘယ်လိုခံစားရမလဲဟင်မမေပြောသားမမေတော့မတွေးဝင်ပါဘူးကွယ်မတွေးဝင်ပါဘူးကျမနားလေပါပြီရှင်ဒီရင်နဲ့သာစိုင်းအင်းဟုကျမကိုခိုးလာတာကိုထွေးအတွက်ဆိုတော့အလုံးမှန်းနေပါပြီ။ကဲ။တလီကိုမမီနောက်ထပ်ပြောမယ်။နားထောင်လား။ကိုချစ်သူစီရဲမှာဂုံရဲမှာဆိုရင်ကိုထွေးနဲ့တမီလက်မထပ်ရင်ချစ်ရမရောက်ဘူးဟုတ်လား။ဟင်။ကိုထွေးအပေါ်မှာတမီတကယ်ချစ်ရင်စဉ်းစားဖို့တမီရေ။စဉ်းစားကြပါတမီလေး။ကိုထွေးကိုထွေးသူတို့သိပြီးတော့ချစ်ရအောင်ဒုက္ခသိရုံနဲ့လား
ငါမနစ်ချင်ဘူးသူမင်းကမတန်ဘူးမတန်ဘူးဒါပေမဲ့သူချစ်တယ်ဆိုရင်ငါမပါလို့မပါလို့ငါပါလို့မပါလို့ကဲသမီးမမေတို့နောက်တစ်ခါရရနာကိုလာခဲ့အောင်ကြားလာသမီးဟုတ်ကဲ့အော်သမီးပြန်ရင်ပြန်လေကားနဲ့လိုက်ဖို့ခိုင်းလိုက်လေ โอเคပါရှင်မုံထွေးပဲပြပြပြဟုတ်ဟိုကျွန်တော်ကိုနေစမ်းမောင်မင်းဘာဖြစ်နေတာလဲမုံထွေးပဲဟမ်ကျွန်တော်ဥကိုစော်ကားမိတယ်လို့ဖြစ်ရင်ကျွန်တော်တောင်းမှမှာတဲ့ဥပါအော်တပည့်ကိုကျွန်တော်ချစ်လုံးလို့ ခုလူကျွန်တော်လာပြီးရှင်ရဲ့ဒုက္ခခံနေတာပါဦးရဲ့အေးဦးကလည်းကိုကြီးမဆာတတ်တဲ့လူမဟုတ်ပါဘူးကွယ်ဒါပေမဲ့ဦးမှာတသက်လုံးဖြောက်ဖြက်လို့မရအောင်ခံစဲနေရတယ်ဝေဒနာနဲ့ပတ်သက်လာဟုတ်ကဲ့ဦးဘသူကမှအကောင်းမမြင်နိုင်ဘူးအော်ဦးရဲ့ဝေဒနာကိုဦးစားနိုင်မှုကျွန်တော်နဲ့ပတ်သက်တဲ့ဆိုရင်တော့ဟိုကျွန်တော်ကိုဦးတိုက်တယ်လို့လို့ပါဦးဟာမင်းနဲ့မပတ်သက်ပြီမင်း
ไอ้เมสเป้กูฉิลงลงอกูโหลดุขะซินเยคั้นเนี่ยได้สุดางานาเลยถูกแกเมสเป้เนี่ยตะเกณฑ์นี้อ่ะบ่อี้ห่าเมอ่ะปอมมามุจิถูกแกบาแล้วสุดอถูกแกตะมี้ด้วยเมอนิณาคันอ่ะฮะถูกแกโหสเป้ด้วยสุยเบลูเป้อนิณาคันอ่ะบาติฉันก็ค้ํามาแม้อูอ่ะเอ้ก้าวมั้ยเมสเป้ด้วยป่ายนิวเซ็ตกูตะตะลงส่นเย้บ่ามาหึจ้า ไปยูเซ็ตจอกอนาวเสร็จสิฉันก็ซ่อมมาแม้อูฉันก็ซ่อมมาแม้ตาไปยูเซ็ต อมวยสักขันยามะตูรีดอตากวยเมสเป้กูฉิไปญูเซ็ตกูแช่ยะตาไปญูเซ็ตอมวยสักขันยามะตูรีดอตาอ้ากูเอ๊ะตะเป้เป็นเมียตั้วนี่แหละตะเป้เยกูพี่เหนียวเลยอ่ะกว่าเอ๊ะตะเป้ พี่เมียตัวนี่มีบาลิโอ้ตะเป้เนี่ยน่ะแลไม่ก้าวมาล่ะบาผิดโหลแลตะเป้บ่มันไม่ผิดบ่หึตะเป้บาผิดโหลเมียหิจ๋าล่ะแลกูก็ပြောซ้ําบ่อูตะเป้ตะเป้งัวจีนี่อกูหิหึเมียหิจ๋าเลยสู่ล่ะวินตาโหลแลเมียหิจ๋าเลย วินเนลูเลเมียจ่าได้หมดล่ะกูอืมตะเป้สกาดิก็อกูน้ําไม่เลยบาล่ะกว่าตะเป้เมียจ่าดาดิวันตาลูจ่าดาล่ะวันเนลูจ่าดาล่ะเองตะเป้บ้ามันไม่ผิดบ่กูเองใครไล่ทาตะเป้เองตะเป้กูไปลูน้าเลยมาล่ะเอง กินหากูตะเบนี่กูหยุบๆชวนๆนี่เอามาพี่รอมันแน่ใจอกูนี่ตะเบซ้าบีตุยเนี่ยเลี้ยงกูนี่เนี่ยตั้วมีพี่รอนี่โอเต็มพี่ตะเบนี่กูลึกแท้จักมีน้องกูลึกแท้ไม่หมูได้ตะเบตะเกเปียวนี่ล่ะหิง อกูบ่ทันไล่ท่าตะเบยอ่ะตะเบยนี่อืมทีนี้อกูเห็นหน้าก็ไม่เปลี่ยนหรอกอกูเนี่ยดูดูนี่มั้ยฮอดีอ่ะอกูเห็นหน้าลีกูตะเซ้ๆจิหนีจิเนอ๋อตะเบยตะเบย
ကြာမယ်လေလေပေါ်တဲ့လေအစင်းမြင်းအတဲတဲ့သတိထားနော်တပင်းနဲ့အကူစတွေ့တော့ငါလို့ကုလူကြောင့်မဟုတ်ပါဘူးလေလေစင်တတ်ပြီးလေလေတက်တက်ပြီးချစ်လေချစ်တက်ပြီးလေလေထက်တော့မလီသမီးသပင်းဟင်ဒီအခုငါသမီးတို့တွားမဲ့ခကြီးဟာအဖေအတွက်တွားမဲ့ခကြီးလားရှင်နဂစံအိမ်ကပိုင်မျိုးဆက်အတွက်တွားမဲ့ခကြီးလားဆိုတာအဖေဒီနားကစောက်ပြီးညှောနေမယ်နော်ဟုတ်ဟုတ်ကဲ့အဖေသမီးသမီးနားလေပါလေသမီးတို့တွားတော့မင်းနော်အေးမင်္ဂလာရှိမဲ့ခကြီးကိုတွားရမှာဘာလို့ငူရလဲစပယ်ရဲ့ကိုလေးစပယ်ကိုချစ်လို့အရာရာကိုစွန့်လို့ပြီးမို့လားဟုတ်ပါရဲ့အကိုစပယ်နားလေပါလေဒါပေမဲ့အကိုကိုတနာလို့စပယ်ငုံမိတာကိုနဲ့စပယ်တစ်သက်လုံးပြေပြေရှင်းရှင်းနေရတော့မှာပါကွာဘာမှအားမငယ်နဲ့နော်ဟလာနေရီတုပ်လက်စားနေရီတုပ်လက်ဟုတ်တို့ပြုံးပြုံးလေးနေရမှာကွာနော်ဟုတ်ဟုတ်ပြီဒါမှပေါ့နော်ဟောဟောလေးတွေရောက်ပြီလာတက်တော့လာဟုတ်ကဲ့အကူသပင်းလာပါပြီအကူသွားနေလေတာလူလေးမောက်ထွေးဟမ်မင်းကဲလာလာတာကောင်းတယ်ကောင်းတယ်ဟိုမင်းတို့ကဘာလုပ်ကြလဲဟဲ့ဩစားကိုလာပြီးစောင့်ခေါ်တာလေစားရဲ့မလိုက်ဘူးမမေမလိုက်ဘူးတပည့်မပိုင်ရင်ကျွန်တော်ပြန်မလိုက်ဘူးသားမလိုက်ဘူးမမေအားတပည့်ကိုယ်တိုင်ကစားကိုပြန်ဖို့နေတာစားမလိုက်ဘယ်ဖြစ်ပါမလဲကိုယ်ရေဘာတပည့်ကကျွန်တော်ကိုပြန်ဖို့တယ်ဟုတ်လားတပည့်ဟုတ်တယ်အကိုကြည့်ရအောင်အကူနဲ့မတ်သပဲစတွေ့နေဒီလေလေးနဲ့ခေါ်သွားတဲ့နေရာအခုတော့မတ်သပဲကိုယ်တိုင်ဒီလေနဲ့ပဲဒီနေရာကိုပြန်ဖို့ရပြီလေသပဲသပဲမင်းအကူမချစ်တော့ဘူးလားကွာအချစ်သူကနှလုံးသားရဲ့ခံစားခြင်းမို့ဟောဒီကမသပဲမချစ်ပဲနေပါမလားအကိုရေဒီနေ့ရုပ်ဝိထုတွေဖောက်ပြန်ကြတော့မသပဲဘာဖြစ်နေမှာလဲအကိုဘာဖြစ်နေမှာလဲဒါဖြင့်အကိုကိုလက်ထပ်မယ်ဆိုတော့လင်းရတာလားဟင်ဩတပည့်အကိုမလိမ်ပါဘူးလက်ထမပေါင်းရတာမဟုတ်ပါဘူးအကိုမတ်တပည့်နဲ့အကိုပေါင်းရပြီးပါပြီအကိုတပည့်ချစ်တယ်နေပြီးတော့ချစ်တယ်အကိုဒါပေမဲ့မနှိမ့်ပါဘူးဟောဒီကမတ်တပင်အနစ်နာခံရရတာပါဒီနေ့သားစံအင်းရဲ့အရှင်သခင်လေးဘဝနဲ့ရှင်နာကိုချောင်းနေရလေလေးစီးနေရတယ်မိစပယ်ရဲ့ဘဝဘလောက်များချားနာတယ်လဲဆိုတာအကိုသိပါလေမတ်တပင်နှလုံးသားရာအကိုနဲ့ချစ်ကြရတယ်ကျေနပ်ကူမြီမှာတတိယပြည်ပြည်လေးအကိုပြောလိုက်တာပေါ့ကွာအချစ်ကူရဲ့အလွမ်းကူရဲ့ကျေနပ်ကူမှာရာရတဲ့သူတွေ
မှာပါကူအကူအကူပြန်လိုက်တော့ပါငါတပည့်အားလုံးခွင့်လွတ်ပါလေငါတပည့်ကိုလည်းခွင့်လွတ်ပါကူမပြန်ဘူးမပြန်ဘူးမဆက်ပဲတပည့်ကိုကူတဲ့ဒီကရှင်ဘယ်ရနေမှာမတင်နိုင်မှာဟဲ့အောင်ကြီးနဲ့ဖိုးရွှေဘာတည်နေလိုက်ဟင်သားကိုကောင်းအောင်အတင်းဆွဲတင်စားဟဲ့မလိုက်ဘူးမပြန်ဘူးမလိုက်ဘူးမလိုက်ဘူးတပည့်တပည့်အကိုခွဲလာတပည့်ဟဲ့ကိုမပြောင်းမရစီနဲ့ကိုမပြောင်းမရစီနဲ့မိတပဲလေအကူအကူမိတပဲလေဟာဒီရတနာကိုချောင်းကိုပြန်လို့ပြန်ရပါတော့မင်းအကိုရင်ပြန်ရပါတော့မင်းအချစ်ချောင်းလေးချောင်းအနာရောင်းလေးချောင်းချစ်သူနဲ့ရဲ့လောင်းနဲ့ဘာလို့ဒီမှာဝင်လာလဲ ခြေနာကူ တော့ကလေးဒီမှာအဆက်ချက်ခံစားရ မတ်တပည့်ပြန်နေရလေကူ ခြေနာကူချောင်းကြီးကမတ်တပည့်ရဲ့မြင့်ရည်များ ခင်နေပြီလားအကိုရဲ့ချစ်သူငယ်လေးချစ်တတ်သူရဲ့အလွမ်းကိုလွမ်းတတ်သူရဲ့အလွမ်းကိုအချစ်ကူအလွမ်းကိုယရဏကိုအော်အချစ်ကူအလွမ်းကိုယရဏကိုကျွန်တော်ဂီတစာကိုကိုခမောင်ဝင်းရဲ့ပြီးသက်လက်ရတဲ့ဟုတ်ဖြစ်တဲ့အချစ်ကူအလွမ်းကိုယရဏကိုပြီးသက်လမ်းမှာဖြင့်အပါဝင်လှုပ်ရှားထားတဲ့ရုပ်ရှင်ဂီတအမှုပညာရှင်များကတော့ဤသူအစိုးကျော်ဟင်္ဒရာထွန်းရင်ရုပ်ရှင်မင်းသမီးအကယ်ဒမီတင်တင်နဲ့ပကြီးလေးဝင်းဖြာပုံမြင့်သိန်းလေးခိုင်ကြပဲမင်းသိန်းဦးမောင်မောင်ချစ်ဦးဖုံးနိုင်ဝင်းနဲ့ကိုခမောင်ဝင်းအမာကအင်အားစုတို့ဖြစ်ကြပြီးဒီတမှုမန္တလေးတိန်ခလူတွေအောင်သူနဲ့သူ့အဖွဲ့ရန်ကုန်ရုပ်ရှင်ခြံတွေဦးတင်အေးကတန်ဖန်းယူပေးထားပြီးကျော်ဝင်းမောင်ရဲ့မေဒါဝီအမှုပညာထုတ်လုပ်ရေးမှတပြည်လုံးမူပိုင်ထုတ်လုပ်လိုက်ပြီးအမှတ်ကိုကျုံကြီးလမ်းနဲ့24လမ်းတော့ရန်ကုန်မြို့မင်္ဂလာစိန်တေးတံဘင်းမှာတပြည်လုံးဖြန့်ချီလိုက်ပြီးဒီတစာကိုကိုခင်မောင်ဝင်းရဲ့အချစ်ကူအလွမ်းကူယရဏကူဒီသက်လန်းဟာဖြင့်တခန်းရပ်ပါကြောင်းချစ်တော်တရှင်အပေါင်းတို့ခင်ဗျာ